mingla ba khmyar for jolly ko ji chu a pei ni jar pa da myar a lo mingla paw ne pye song ja ba si lo nok ko sat ta la ya ba khmyar chu ra lo los speaker gan nae season 22 thon de sa ba phit ba khmyar mingla ba fortune tv ko ji chu ni ja ra pra kat paw ko sait ne phya jan ma chan ma ja ba si chu ra lo los speaker season ye season 22 chris mon taw phit ba de mingla ba taw ye mingla ba ti sa ye okay ba a lo ကျွန်တော်ပထမဆုံးအနေနဲ့ကဒါကျွန်တော် February 23ရက်နေ့မှာကျွန်မပြစီခဲ့တဲ့ကျွန်တော် Fortune TV ရဲ့ Customer ဘွဲ့တော်ကြီးအကြောင်းကိုခက်ခက်နားနားကြီးတက်ဆက်ပေးကြပါလိမ့်မယ်။ဟုတ်တယ်နော် Congratulations မှာ Fortune TV ရေအခုလို့ပေါ့နော်ဒီပျော်ရွှင်ပါပွဲတော် Okay ကြီးကတကိ့ကိုခက်ခက်နားနားအောင်အောင်မြင်မြင်စစ်စစ်ကားကားပြုလုပ်နိုင်ခဲ့တဲ့အတွက် Fortune TV တစ်ဖက်သားအားလုံးကကျေနပ်ပျော်ရွှင်ပြီးမှဝမ်းသာနေမယ်လို့တော်တော့ယုံကြည်ပါတယ်။ Okay ပါတကယ်လည်းပျော်ရွှင်ရပါဗျာ။အဲ့တော့ဒီပရိသတ်တွေစီကိုပေါ့နော်အကောင်းဆုံးတွေတက်ဆက်ပေးမယ်ဆိုရည်ရွယ်ချက်နဲ့ကျွန်တော်တို့ Fortune TV ထုတ်လွှင့်ခဲ့တဲ့အခါမှာပထမအဦးဆုံးထုတ်လွှင့်မှုမှာတင်ဒါပရိသတ်တွေရဲ့တခဲနဲ့အားပေးမှုရရှိခဲ့ဆိုတော့အတိုင်းမသိဝမ်းသာပါလေ။ဟုတ်တယ်နော်။ဒီ February 23ရက်နေ့မှာလို့ပြုလုပ်ခဲ့တဲ့ပျော်ရွှင်မှာပွဲတော်ကဒီ Fortune TV ရဲ့ပထမအဦးဆုံး launching ဖြစ်တယ်နော်။ Okay ပါဗျာ။ဒါဆိုရင် Fortune TV ရဲ့ကိုတို့သမိုင်းကြောင်းလေးနဲ့ရည်ရွယ်ချက်လေးလည်းပြောပြကြရအောင်နော်။ Okay ပါဗျာ။အဲ့တော့ကျွန်တော် Fortune TV ကို digital free to air ရုပ်သံလိုင်းတစ်ခုအနေနဲ့ကျွန်တော် 2019 ခုနှစ်နှစ်ဆပိုင်းမှာ launch အနေနဲ့လုပ်ခဲ့ပါတယ်။2019ခုနှစ် February 12ရက်နေ့ပြည်အောင်စုနေမှာတော့စသက်ထုတ်လွှင့်ခဲ့ပြီးတော့ February 16ရက်နေ့မှာတော့ဒါ free to air channel တစ်ခုအဖြစ်နဲ့ကျွန်တော်တို့အတည်ပြုထုတ်လွှင့်ခဲ့ပါတယ်ဗျ။ကျွန်တော် 23ရက်နေ့မှာတော့ကျွန်တော် Fortune TV ထုတ်လွှင့်ခြင်းအထိမ့်မှန်အနေနဲ့ Fortune TV ရဲ့ Joshua ဘွဲ့တော်ကြီးကိုခက်ခက်နားနားစီစီကြကြတတ်ပြပြန်နေကျွန်တော်တို့ကျေးမနိုင်ခဲ့ပါတယ်ဗျ။ဟုတ်ပါတယ်။ Fortune TV ရဲ့ရည်ရွယ်ချက်ကလည်းဒီ quality infotainment platform ကိုကိုတို့တွားနေကြတာပေါ့နော်အရင်သွေးပြည့်မြည်တဲ့သတင်းဖြောဖြေးရည်နဲ့တမှုထူးခြားတဲ့စံသစ်တီထွင်ထားတဲ့ကဏ္ဍအသစ်တွေကိုပြင်သက်ကြီးစီကိုတင်ဆက်ပေးသွားမှာပါအဲ့တော့တစက်ထဲမှာပဲကျွန်တော်ဒီ February 23ရက်နေ့မှာပေါ့နော်ကျင်းပခဲ့တဲ့ကျော်ရှင်မဘွဲတော်ကြီးကိုလာရောက်ပြီးတော့တက်ရောက်ချီးမြှင့်ပေးခဲ့ကြတဲ့သူတွေအားလုံးကိုလည်းကျေးဇူးအထူးပဲတင်ရှိပါကြောင်း Fortune TV ရဲ့ကိုစားပြောစင်ပါရယ်ဟုတ်ပါတယ်အချိန်မှအားလက်တဲ့ဂျားရရနေပြီးတော့အချိန်ပေးတက်ရောက်ချီးမြှင့်ပေးခဲ့တဲ့ပြန်ကြ ాయి ဦးမြင့်ဌာနပြည်အောင်စုဝန်ကြီးဒေါက်တာဖင်းမြင့်ရန်ကုန်တိုင်းဒေသကြီးဝန်ကြီးချုပ်ဦးဖြိုးမင်းသိန်းနှင့်တကွတာဝန်ရှိလူကြီးများများကုမ္ပဏီအသီးသီးမှတာဝန်ရှိပုဂ္ဂိုလ်ကြီးများနိုင်ငံကျော်အမှုပညာရှင်များ내ပဲ့အသီးသီးမှပညာရှင်များပြည်သက်များအားလုံးကိုကျေးဇူးဥပဒေအရတင်ရှိပါကြောင်းလိုက်လဲစွာပြောကြားရပါတယ်။ရရှိမာဘွဲတော်ကြီးကိုပြန်ကြ ాయి ဝန်ကြီးဌာနပြည်အောင်စုဝန်ကြီးဒေါက်တာဦးဖင်းမြင့်ရန်ကုန်တိုင်းဒေသကြီးဝန်ကြီးချုပ်ဦးဖြိုးမင်းသိန်းတို့နဲ့အတူအခြားမိတ်ဖက်အဖွဲ့အစည်းများအမှုပညာရှင်များစုံလင်စွာတက်ရောက်ခဲ့ကြပါတယ်။ Fortune TV ရဲ့အစီအစဉ်လေးကျွန်တော်တို့ဝင်လာကြတဲ့မြင်ရတာထူးခြားတာကိုတွေ့ရပါတယ်ဆက်လက်ပြီးတော့လည်းပဲထူးထူးခြားခြားအောင်မြင်မှုများရလိမ့်မယ်လို့ကျွန်တော်ယုံကြည်ပါတယ်အဲ့ဒီလိုအောင်မြင်ပါစေလို့လည်းပဲဒီနေ့ကနေစုမုံကောင်းတောင်းလိုက်ပါတယ်ခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ် Fortune TV ရဲ့ပြောရှင်မပွဲတော်ကြီးကိုတော့ပြန်ကြားရေးဝန်ကြီးဌာနပြည်အောင်စုဝန်ကြီးဒေါက်တာဦးဖင်မြင့်ကအမှားစကားပြောကြားပြီးအခမ်းအနားကိုဖွင့်လှစ်ခဲ့ပါတယ်အဲ့နောက်မှာတော့ Fortune TV ရဲ့ Chairman ဆရာဦးမြတ်ဟန်မှကျေးဇူးတင်ဂုဏ်ပြုအမှားစကားပြောကြားခဲ့ပါတယ်ပျော်ရွှင်ပါ Fortune TV ကြည်ပါဆိုရစံမုန်းနဲ့အညီအားလုံးပဲပျော်ရွှင်ချမ်းမြေ့ပါစေလို့ဆုမကောင်းတောင်းပါတယ်ကျေးဇူးတင်ပါတယ်ဒေါ်ရှင်မာပွဲတော်ကြီးမှာတော့ပရိသတ်တွေရဲ့အားပေးမှုကိုအပြည့်အဝရရှိထားတဲ့အမှုပညာရှင်များဖြစ်တဲ့ရန်အောင်၊ကော်နီ၊ဂျီလက်၊ရွှေထု၊ပန်းအောင်ကျဲ၊ Project K နဲ့အခြားအမှုပညာရှင်များစွာကတီးဆိုးဖျော်ဖြေခဲ့ကြပါတယ်အထူးစီစဉ်အနေနဲ့ဂျပန်နိုင်ငံရဲ့နာမည်ကြီးစူပါဟီးရိုးတွေဖြစ်တဲ့ကင်မရာရိုက်တာ XH နဲ့ကူရင်ဂျာတို့ရဲ့ဇက်ကောင်တွေကလည်းပျော်ရွှင်မှာပွဲတော်ကြီးမှာမြန်မာနိုင်ငံကပရိသတ်တွေကိုလာရောက်တွေ့ဆုံခဲ့ကြပါတယ်ဟုတ်ကဲ့ပါတော်ရီအဲ့တော့ကိုချန်နယ်သတင်းလေးကြောင့်အဲဟိုပါဘူးပြောပြသွားပြီဆိုတော့ဒါနောက်ထပ်ဂျီရင်သတင်းလေးပါလှည့်ရအောင်ဗျာဟုတ်ပြီနော်အေးဂျီရင်သတင်းဆိုလို့ရှိရင်စိတ်ကောင်းစရာသတင်းလေးနဲ့ကိုစတင်လိုက်ရှင်ပါတယ်ဟုတ်ကဲ့ပါဗျာမူရစေဝါမှုနဲ့ထောင်ဒဏ်18နှစ်ကြာခံထားတဲ့မိုးအောင်ရင်ကအခုသူပေါ့နော်ဒီအယူခံဝင်လာတဲ့အမှုကိုရန်ကုန်အရှိပိုင်းခရိုင်တရားရုံးကနေပယ်ချလိုက်တဲ့တင်ပါပဲကြီးဟုတ်ကဲ့ပါဗျာကျွန်တော်ဒီသတင်းကအခုတလောမှတ်လာခဲ့တာနော်ကျွန်တော်မိုးအောင်ရင်ကိုဒီပစောတော်မြို့နယ်တရားရုံးကထောင်ဒဏ်5နှစ်ရန်ကုန်အရှိပိုင်းခရိုင်တရားရုံးကဒီ2022နှစ်ပေါ့နော်စုစုပေါင်း2018နှစ်ချမှတ်ခဲ့တာပါဒါတော့သူကဒီဇင်ဘာလ9ရက်နေ့ကစပြီးတော့ကျွန်တော်ပြည်သက်ကြီးအယူခံလျှောက်ထားခဲ့ပြီးတော့ February 10ရက်နေ့မှာတော့ကျွန်တော်နောက်ဆုံးအပိသက်အယူခံလျှောက်ထားခဲ့တာပါဗျာဘိုးအယူသဘောကျခဲ့ကြတဲ့ပြည်သက်တွေအနေနဲ့ကတော့ဒါကတကယ်ကိုမဝမ်းနဲ့စရာတကယ်တော့ပါဟုတ်ပါတယ်နော်ညီစင်ကောင်းဖြစ်ရပါတယ်နော်ဟုတ်ကဲ့ပါဗျာသတင်းလေးလည်းကိုလိုပြောပြီးသွားပြီဆိုတဲ့အချိန်မှာကိုလိုရင်ခုန်စရာသတင်းလေးလည်းကိုလိုပြောကြရမယ်နော်ဟုတ်ကဲ့ပါဗျာဘယ်လိုမျိုးရင်ခုန်စရာသတင်းလေးတက်ဆက်မယ်ဟုတ်ပါတယ်ဘာလို့ဆိုတော့မကြမီအချိန်တွင်းမှာကျင်းပတော့မယ်ဒီမြန်မာပြည်တပြည်လုံးမှာရှိတဲ့ရုပ်ရှင်လောကရဲ့တကယ့်အမြင့်ဆုံးပွဲဖြစ်တဲ့ Academy Super Bowl ရကျင်းပတော့မယ်ညီဟုတ်ကဲ့ပါဗျာ Academy ရင်ခုန်တန်နေတဲ့အတူ
Academy อยู่ there มาปาวินลุช้าจ้าแม้ชวยจูเลียตะทีนี่แหละถั่วปอนี่ดูกูรู้ตีอย่างนี้ဟုတ်ပါပြီอ่ะတော့ทุจ่าတာတစ်ခုอ่ะဒီနှစ်ဒါ Academy ชวยจูတွေကိုဒါဟိုရွေးချယ်တဲ့ခါမှာอนุญาရှင်ရဲ့ตาသမီးတွေဖြစ်နေတာကျွန်တော်တို့ဒါทุจ่าမူလေးဖြစ်နေတယ်တော့อนุญาရှင်တွေမှာမှာတကယ်ကိုမှာကိုလိုကျော်အဖွဲ့ကလူချမ်းမင်းသားတွေရောတကယ်ကိုနိုင်ငံကျော်อนุญาရှင်ရဲ့ตาသမီးတွေလည်းပါဝင်နေတာကျွန်တော်တို့ทุจ่าတွေ့ရပါတယ်ဒီတစ်ခေါက်မှာဆိုလို့ရှင်တော့เนาะတို့ဟိုတရားဝင်တော့ထုတ်ပြန်ထားခြင်းတော့မရှိသေးပေမဲ့တော်တော်များများလေးကတော့ပါဝင်မြတ်သူစီးရင်လေးတော့သိနေရပြီပေါ့เนาะโอเคပါတကယ်ကိုမှာအနုပညာမျိုးဆက်တဲ့လူငယ်လေးတွေကျွန်တော်တို့တွေ့မြင်ရတော့မယ်ဆိုတော့အားလုံးကလည်းရေခုံစိတ်လှုပ်ရှားနေမယ်လို့ထင်ပါပြီဟုတ်ပါတယ် Academy နဲ့တူကရက်နဲ့တူပေါ့ဒီရဲ့ကရက်ကလေးလည်းတို့ဇာတိယမြင်သိရတော့မှာပေါ့เนาะโอเคပါဗျာတိုက်လေးဆန်ဆိုင်ပါပဲဒီနှစ်ပေါ့เนาะကျွန်တော် Academy ပေးပွဲအတွက်ရေခုံတန်တွေကလည်းစုညံနေတယ်လို့ဒါအမေရိကန်မှာပြုလုပ်ခဲ့တဲ့ออสการ์สุเปอร์เวจีจิงคงตันเนี่ยแหละสุญญานี่ဆိုတော့ကျွန်တော်နိုင်ငံသားတစ်နေ့တွေပါဖဲ့တယ်ဟုတ်ပါဗျာဟုတ်ပါပြီဗျာဒီဇိုင်းဒီဘက်မှာရှိ International Hot Snooker မှာတော့တကဘာလုံးကရုပ်ရှင်ဝါသနာကို Ori โอเคအထူးစိတ်ဝင်စားနေကြတဲ့62ချိန်မြောက်ออสการ์สุเปอร์เวจောင်းအကိုတို့အကျေတဝင်ပြောပြကြမယ်နော်โอเคပါဒါကလည်းဒါအမေရိကန်နိုင်ငံရဲ့ဂုဏ်သိက္ခာအမြင့်ဆုံးဖြစ်တဲ့ออสการ์สุเปอร์เวဆိုတာကဒီရုပ်ရှင်ဝါသနာပါသူတွေနဲ့မကဘဲနဲ့ရုပ်ရှင်ဘက်ကလူပညာရှင်တွေအတတ်ပညာရှင်တွေကအစဒီရင်ကုန်စိတ်လို့ရှားရမယ်ဒါလူပညာပွဲတော်ကြီးတစ်ခုဆိုတော့ကျွန်တော်ဒီကဘာကျော်စူပါစတာတွေရဲ့ red carpet fashion တွေကိုပြသရင်းနဲ့ဒါ Oscar တွေစုတွေရရှိခဲ့တဲ့သူတွေအကြောင်းပြောလိုက်ရအောင်ဗျာဟုတ်ပါပြီရုပ်ရှင်အဲ့ nominees နေနဲ့ပတ်သက်ပြီးလို့ရှိရင်ကိုရိုလို့ဆိုရင်ရုပ်ရှင်တကားကြည့်ပြီဆိုတိုင်းဟုတ်ကဲ့ပါဒီကတော့ Academy ရနိုင်တယ် Oscar ရနိုင်တယ်ဆိုကိုရိုတွေးတောပြီးတော့ခံမနားလေနော်ဟုတ်ကဲ့အဲ့လိုခံမနားတဲ့ချိန်မှာကိုခံမနားတဲ့ကားလေးရရင်ဆိုကိုရိုတကယ်ကိုရင်ခုန်ရင်စရာကောင်းတဲ့အချိန်ကာလတစ်ခုပဲနော်ဟုတ်တယ်ဗျအဲ့တော့ Oscar ရွေးချယ်ရေးအဖွဲ့က nominees ဆင်းနေထုတ်လိုက်တဲ့အချိန်မှာလေကိုကြိုက်နေတဲ့လူမြရာရှင်တွေပါလာတော့ဒါရင်ခေါ်ရတယ်။ပါလာပြန်တော့လေဒါဝန်နေရတယ်ပေါ့နော်တကယ်ကိုမှထူးခြားလေးပါပဲဗျ။အဲ့တော့ဒီနှစ်မှာရောဘသူတွေကဘာကားတွေနဲ့စုတွေရပါလိမ့်ဗျ။ဒီနှစ်မှာဆိုလို့ရှိရင်အော်စကာသမိုင်းမှာထူးထူးခြားခြားလို့ပြောရမယ်။ Green Book ရုပ်ရှင်ကားအနေနဲ့ဇကားစုကောဟုတ်ကဲ့အကောင်းဆုံးဆက်ညုံစုပါရရှိခဲ့ပါတယ်ကြီး။ဟုတ်ကဲ့ပါ။အဲ့နောက်မှာတော့ဒါ Green Book ဇကားမှာပါဝင်တည်ဆောင်ခဲ့တဲ့မဟာရှာလာအလီကနေပြီးတော့အကောင်းဆုံးအမျိုးသားဇက်ဖို့စုကိုလည်းရရှိခဲ့ပါဗျ။ဟုတ်တယ်နော်အကောင်းဆုံးအမျိုးသမီးဇက်ဖို့စုတော့Regina King ကနေမှာ If Battle Street Cut Top ဆိုတဲ့ဇာတ်ကားမှာရရှိခဲ့ပါတယ်နော်ဟုတ်ကဲ့ပါအဲ့တော့ Director ဆိုတာဘယ်သူရတော့လဲပြာကျွန်တော်တို့ဒီဘက်ကတင်ဆက်ခဲ့တဲ့ကတော့ A Star Is Born Gary က Director ဒီ Bradley Cooper က Nominee ဆီမှာတော့ဝင်ခဲ့တယ်ရေနော်ဟုတ်တယ် Bradley Cooper ကြီးဟုတ်ကဲ့သူက Nominee ဆီမှာပါခဲ့ပေမဲ့ Director Suit ဆီမှာတော့သူကမပါလာခဲ့ဘူးဟုတ်ကဲ့ပါဗျာသူနဲ့ Lady Gaga နဲ့ Dress ကိုထားတဲ့ Share လို့ဆိုတဲ့တချင်းကတော့စုရခဲ့တယ်ကြီးအော်ဟုတ်ကဲ့ပါဗျာအဲ့တော့ Director Suit ကဘယ်သူရခဲ့လဲပြောပြပါ Director Suit ကတော့ Roma ဆိုတဲ့ဇာတ်ကားကိုဖန်တီးခဲ့တဲ့Alfonso Cuarón ငါနေရရှိခဲ့တာလေဟုတ်ကဲ့ပါအဲ့တော့အကောင်းဆုံးဆက်ဆောင်မင်းသားစုကတော့ကျွန်တော် Bohemian Rhapsody ဇာတ်ကားနဲ့ဒါ Rami Malek ကနေပြောရရှိခဲ့တာဖြစ်ပါတယ်ခင်ဗျာဟုတ်တယ်နော်အကောင်းဆုံးမင်းသမီးစုကတော့ Favorite ဇာတ်ကားနဲ့ Olivia Colman ကရရှိခဲ့ပါတယ်ညီဟုတ်ကဲ့ပါအဲ့တော့အကောင်းဆုံးနိုင်ငံရုပ်ရှင်စုကတော့ဒါ Mexico ရုပ်ရှင်ဖြစ်တဲ့ Roma ကနေရရှိခဲ့ပါတယ်ခင်ဗျာဟုတ်တယ်နော်အားလုံးကြိုက်နေကြတဲ့ Share လို့တချင်းကိုတည်ဆုံမှုပေါ်မှာအကောင်းဆုံးဇာတ်ဝင်တည်တချင်းစုရရှိခဲ့ပါတယ်ညီဟုတ်ကဲ့ပါဗျာဒါအကောင်းဆုံး animation ဆိုပြီးတော့ Spider-Man Into the Spider-Verse ဆိုရဲကျွန်တော်ဇာတ်ကားအနေပြီးတော့ရရှိခဲ့ပြီးတော့ Super Hero ဇာတ်ကားဖြစ်တဲ့ Black Panther ပေါ့နော် Black Panther ကထုတ်လုပ်မှု design ရဲ့အဝတ်အစားအကောင်းဆုံး design ဆိုရဲအပါဝင်စုသုံးစုကိုရရှိခဲ့ပါတယ်ခင်ဗျာဟုတ်ပါတယ် design First Man ကနဲ့အထူးပြုလုပ်ချက်စုကိုရရှိခဲ့ပါတယ်ဟုတ်ကဲ့ပါအဲ့တော့ဒီ Bohemian Rhapsody ဒါကအကောင်းဆုံးဒီပြတ်စုကိုလည်းထပ်ရခဲ့သေးတယ်အဲပြီးတော့အတန်ဒီပြတ်စုအတန်ရောစပ်မှုစုအဲ့စုတွေကိုလည်းထပ်ပြီးရရှိခဲ့ပါတယ်ခင်ဗျာဖိုင်ဆက်ကနဲ့မိတ်ကက်စပင်ထုံးဖွဲ့မှုစုကိုရရှိခဲ့ပါတယ်ဟုတ်ကဲ့ပါပြီးတော့ဒီအော်စကာပွဲမှာထူးခြားခြားဖြစ်သွားတာကဒါလေဒီဂါဂါဝစ်ဆင်ခဲ့တဲ့လယ်ဆွဲပေါ့နော်အဲ့လယ်ဆွဲရတယ်ဒေါ်လာတန်း30တန်းနေဆိုတဲ့တင်ရလဲဒီကျွန်တော်တို့အော်စကာသမိုင်းမှာတော့ထူးခြားခြားကိုပဲဒါတကယ်ကိုမှဟစ်ဖြစ်ခဲ့တဲ့ပုံစံမျိုးလေးပါပဲဟုတ်တယ်နော်လေဒီဂါဂါသူ nomination စရင်းမှာလည်းသူပါဝင်ခဲ့တဲ့ကြောင့်မို့အထူးတက်လဲဝစ်ဆုံဝစ်ထားပြီးတော့မှဒီတန်း30တန်းနဲ့ဒီလေဆွေးရံနဲ့ပွဲတက်ရောက်ခဲ့နော်ဟုတ်ကဲ့ပါဗျာဒီနှစ်မှာဆိုလို့ရှိရင်နော်62ချိန်မြောက်ကျင်းပခဲ့တဲ့အော်စကာဆုပေးပွဲမှာဆိုရှင်တကယ်ကဘာကျော်မီဂါစတာတွေရဲ့ red carpet fashion တွေတွေ့မြင်ခဲ့ရတယ်နော်ညီလေးဟုတ်ကဲ့ပါဗျာဒါတကယ်ဟိုမှာတော့ထူးခြားမှုတစ်ခုပါဗျာဟုတ်ကဲ့ပါအဲ့တော့အခုလောက်ဆိုရင်ဒါပရိသတ်ဒီကဒီ2019ခုနှစ်62ချိန်မြောက်ကျွန်တော်အော်စကာဆုပေးပွဲကြီး fashion design တွေရောဘသူတွေကဘာဆုတွေရသွားလဲဆိုတာကိုသိလိုက်ခဲ့ရလို့ကျွန်တော်ကျင်းတဲ့နှစ်တက်မယ်လို့ယုံကြည်ပါတယ်ဗျာဒုတိယပိုင်းမှာကျွန်တော်ဝက်စားလေးလေးနဲ့ပြန်လာခဲ့ပါဗျာ။ဟုတ်ပြီ။ဝက်စားလေးလေးကိုတော့ပြန်တွေ့ကြမှာနော်။ဟုတ်ကဲ့ပါ။အခုတက်ကတော့ Bye for now. Lost Speaker ရဲ့ရင်ခုန်စရာဒုတိယပိုင်းစီစဉ်နေပြန်လဲကြိုဆိုလိုက်ပါတယ်။ညဒီနေ့ Lost Speaker ရဲ့ဒုတိယပိုင်းကိုတော့အခုထူးခြားတဲ့ဟုတ်ကဲ့။ဟိုလူပြကိုဖိတ်ခေါ်ထားပါတယ်ညဒီ။တော့အမြဲတမ်းဒါ Lost Speaker ကလည်းဒုတိယပိုင်းဆိုရင်ထူးခြားစွာနဲ့ဒါတင်ဆက်နေကြ။ဟ
ဟုတ်တယ်အခုတော့ဒီစီဇန်ကလည်းကျွန်တော်ဒီနေပဲအသီးသီးမှရှိရလို့အောင်မြင်ကြောက်ကြားပြီးတော့လူစိတ်ဝင်စားနေတဲ့ အခုဆိုရင်လည်းဒါဟိုဖက်ရှင်ဒီဇိုင်နာတွေကဒါအနုမြရရှင်မှာမဟုတ်ဘူးဖက်ရှင်ကြောက်ဝှစ်နေတူတွေကိုလည်းဒါအကောင်းဆုံးနေစင်မြန်းပေးနေရဆိုတော့ဒီနေ့မှာဘယ်လိုမျိုးဖက်ရှင်ဒီဇိုင်နာဖိတ်ခေါ်တာလဲဗျာဒီနေ့ဘယ်သူဖိတ်ခေါ်တာလဲဆိုတော့အားလုံးကနေကိုပြီးလို့ချစ်စနုခေါ်နေကြတဲ့နာမည်ကျော်နိုင်ငံကျော်ဖက်ရှင်ဒီဇိုင်နာကိုပြီးဆိုအောင်ဖိတ်ခေါ်တာပါဘယ်လိုခေ
ကျွန်တော်ကတော့အားပါကွာရုပ်ကွာဟုတ်ပါပြီဟုတ်ကဲ့ကိုပြည့်စီအခုနောက်ပိုင်းเนาะကိုပြည့်ရဲ့ဒီ Facebook လေးဆိုလို့ရှိရင်လည်းကျွန်တော်တို့ဆိုအမြဲစိတ်ဝင်စားပြီးတော့ဘောနော်စီးဖတ်ပါလို့ထားတယ်လက်ရှိပေါ့ဒီမြန်မာပြည်ရဲ့ fashion industry တို့တက်ပြောင်းလဲလာတယ်လို့အများကြီးပြောပြရပါတယ်ဟုတ်ကဲ့ကျွန်တော်တို့အခုဆိုလို့ရှိရင်ဒီနိုင်ငံသားအနေနဲ့ကျွန်တော်တို့ရဲ့ဒီကျွန်တော်တို့မှာအထမအဆုံးမှာ MFDG ဆိုပြီးတော့ဖွဲ့စည်းတစ်ခုရှိတယ်ဒီကဲ့ဒီဇိုင်နာတွေအားလုံးပူးပေါင်းထားတာအဲ့ဒီကနေမှကျွန်တော်တို့ဒီဘက်ခင်မှာလူတွေများလာပြီးမှအဆိုဆီယေးရှင်းဖွဲ့ပြီးပါတယ်ဟုတ်ကဲ့ဆိုတော့ဒါ FDG ဆိုပြီးတော့ဖွဲ့ထားတယ်အဲ့တော့ကျွန်တော်တို့ဒီဖွဲ့စည်းဖြစ်လာတာလည်းအဲ့ဒါကြောင့်ဟို သူတို့ငားတိုင်းမြောက်သွားရင်ဘယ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 
ခုံပြီးသွားရတာဟုတ်ဆိုတော့အဲ့ဒါမျိုးတွေရှိတဲ့အခါမှာကျွန်တော်တို့ industry ကခုမျိုးတင်းတဲ့တော့ဖွံ့ဖြိုးဖြစ်တာဘယ်လိုလဲဆိုတော့လေအလုံးနဲ့စိတ်ပွင့်နာပွင့်ဖြစ်စေချင်လို့ဒီလိုမျိုးကြီးဖြစ်ပြီမဲ့ဟိုဘက်ကတွေခေါ်ပြီမဲ့လေကျွန်တော်တို့ဘက်ကမသွားနိုင်ဟုတ်ကဲ့ကုန်ကြစီတွေမနိုင်ကုန်ကြစီတွေဟုတ်တော့ဒီတိုင်းမှာတိတဲ့အတိုင်းပဲပေါ့နော်ကျွန်တော်တို့စီမှာပဲငွေကြီးဝေဈေးရကြာဟုတ်ကဲ့ဆိုတော့ဟိုလေသူတို့စီမှာတော့ stable ဖြစ်နေတာပဲလေသူတို့ဥပမာတနေ့ဆက်ဆုံးပြောကျွန်တော်တို့ဘန်ကောက်မှာကွိတူတွေပဲ35ပတ်ရှိပြီရှိတယ်ကျွန်တော်တို့ကြောင်းသွားကြရ35ပတ်ခုလည်း35ပတ်နော်ဟုတ်ဒါပေမဲ့ကျွန်တော်ကြောင်းသွားတက်တူကဒေါ်လာ100မှနတောင်းခွေပြရဟုတ်ကဲ့အခုဆိုလို့ရှိရင်ရှိတော်တော်များနေပြီเนาะအဲ့လိုပဲကျွန်တော်တို့တိုင်းမှာဒီတို့ကွေ့ပြိုတပွဲ35ပတ်ဆိုလို့ရှိရင်အခုဆိုရင်ကျွန်တော်က49နဲ့ညှပ်ပါတော့ဟုတ်ကဲ့เนาะမျိုးတွေဖြစ်နေခါကျတော့ဒီလေအားလုံးကငွေကုန်မှာကြောက်ကြရတယ်ပတ်စံရှာတာခက်တာပေါ့ဟုတ်ကျွန်တော်ဒါလေးကြောင့်ပဲကျွန်တော်တို့မှာအရင်ရင်းစစ်ပွင့်နာပွင့်မဖြစ်ရောလွယ်လို့ကျန်တဲ့ online ပေါ်မှာလည်းကျွန်တော်တို့အကုန်လုံးကြည့်လို့ရမယ်ဟုတ်ကဲ့ဒီဘာရင်ဒီ wedding fair တွေရှိတယ် show တွေရှိတယ်เนาะအများကြီးပဲလေဆိုတော့ဒီ fashion show တွေမှာအကုန်လုံးကန့်ကန့်ကန်ကြရတယ်ဟုတ်ကဲ့အဲ့တော့ဒီဟာကဟိုပွဲလုပ်တယ်ဆိုလို့ရှင်ဒါအားလုံးကိုပြချင်တာဆိုတော့ဒီ designer တွေအားလုံးကြိုးစားကြတာပဲလေเนาะ kid new generation designer အငယ်လေးပြီးတော့အခုပြည်လို့အတူကဲ senior wire ရဲ့ဆိုင်တာတရားအနေနဲ့ဘယ်လိုမျိုးဉာဏ်လမ်းညွန်ပေးခြင်းလဲဒါမှမဟုတ်သူတို့ပုံမှန်ဘယ်လိုသုံးသပ်လဲအဲ့ဒါလေးလည်းသိချင်ပါသေးတယ်ဗျအခုကလေလူတွေများလာတဲ့အခါမှာဒီဇိုင်နာတွေလည်းပုံများလာတာပေါ့လေဆိုတော့ဟိုအခုမှအရင်ဒီဇိုင်နာတွေဖောင်းပွားတယ်လို့ပြောပြင်မယ်လေကျွန်တော်တို့ခက်ကလူဦးရေနဲ့ပြန်တွဲကြည့်လို့ရှိရင်အခုဆိုလို့ရှိရင်ဥမာလူတယောက်မှဒီဇိုင်နာပြန်လဲရောက်ဖြစ်မယ်ဆိုတာမျိုးပေါ့တွက်ကြည့်လို့ရှိရင်ဒါပြန်များရှိတယ်ပြန်များပါပဲပုံမှန်ပါပဲဟုတ်နော်အခုခက်က Facebook ခက်ဆိုတော့ Facebook ပေါ်မှာအကုန်လုံးပေါ်လာတော့ခါမှာဒါလူတွေအကုန်လုံးတင်းလို့တာလူတွေများလာတယ်လို့ထင်တာဟုတ်ကဲ့နော်ဆိုတော့ကောင်းပါတယ်များလာတာဒါပေမဲ့လည်းဘာဖြစ်လဲဆိုတော့အလုတ်များတယ်အဲလူဦးရေများတယ်အလုတ်ကများမှဖြစ်တယ်လေဟုတ်ကဲ့ဆိုတော့လူဦးရေတွေကဒါများလာပြီအလုတ်တွေကမများအောင်ဆိုလို့ရှိရင်ရှိတဲ့အလုတ်ကို while လို့ while လို့ရမှာပေါ့နော်အဲ့တော့ while လို့တဲ့အခါမှာကျွန်တော်အနေနဲ့ကကြတော့ဒါကျွန်တော်ကြွားလို့တော့မဟုတ်ဘူးသူဟုတ်ကဲ့ဟုတ်ကဲ့အော်ငါလုတ်ပြီးပြီပဲသူလုတ်ပါစေကလေးအဲ့လိုမျိုးနဲ့ပဲကျွန်တော်ထားတာပါ။ဘာလို့ဆိုတော့ပြောပြရမယ်ဆိုရင်ကျွန်တော်ခင်မှာကျွန်တော်စနေတနင်္ဂနွေတစ်ပတ်ကို
ထားမသိရင်အထည်30လောက်ချုပ်ခဲ့ရတယ်ဟုတ်ကဲ့နော်ဆိုတော့စနေနေ့မှာပဲ24ထည်လောက်ရှိမယ်တနင်္ဂနွေမှာ6ထည်လောက်ပဲရှိချင်အဲ့ဒါမျိုးပေါ့လေအနည်းဆုံးကကျွန်တော်မှာမရှိဘူးဆိုလို့ရှိရင်တနင်္ဂနွေတစ်ပတ်မှာအနည်းဆုံးက24ထည်လောက်ရှိမယ်โอเคเดี๋ยวมาตะแหน่งลงอไตตาโอเคครับจนเราเนี่ยแหละอาจารย์ดิทําไมเต็งตัวชั่วก็บอกว่าเฮ้ยนี่ตัวอ่ะบลูๆเลยบอกเดี๋ยวมาไอ้ตัวมันไม่มาดีมาโฮเทลอ่ะเป็นคู่เลยใช่ตัวเราโฮเทลก็ไปจี้อ่ะโอเคพอตรุตะมีอัดเทเลยสว่าโฮเทลนี่มาตะเนี่ยโอเคโฮเทลตัวคู่สร้างมั้ยโฮเทล10ชื่อเนี่ยปวย40ขึ้นไปโอเคครับแล้วမျိုးเว้ยดิดูปวยเตลีนี่สว่าอายไปเลยมันเตลีนี่อีจีน่าดิเป็นอะไรอ่ะอะไรไปปอเนาะอะไรမျိုးชื่อจนเราอคุขึ้นมาดิတလားကို40လောက်ချုပ်ဖို့ဖြစ်ဖြစ်နေတာလေဒီဇိုင်နာပဲဖြစ်ဖြစ်ဟုတ်ပြီနော်ထိုင်မသိ40ချုပ်ဖို့ဆိုတာဖြစ်ဖြစ်နေတာလည်းလုပ်နေရတယ်ချင်းကျွန်တော်ကလွန်ခဲ့တဲ့10နှစ်လောက်ကတပတ်ကိုအထက်30လောက်ကချုပ်ခဲ့ပြီးပြီဆိုတော့အေးနေပြီဟုတ်ပြီဆိုတော့အော်တို့လုပ်ပါစေတို့တွေဖြစ်ပါစေဆိုပြီးတော့ကျွန်တော်ကလေးတွေပေါ့နော်သူများကလေးတော့မဟုတ်ဘူးဒါအတ္တကြီးတယ်လို့ပဲပြောပြောပေါ့နော်ဒါကိုအတ္တနဲ့ကိုပဲကျွန်တော်တပည့်ပဲတပည့်ချင်းရှင်ကိုတပည့်ပဲရစီချင်းသူများတပည့်တော့မြန်မာစီချင်းဒါစိတ်ပုတ်တယ်ဒါဆရာတယောက်ရဲ့ဒါရင်းနဲ့ခံစားချက်ပါဆိုတော့ကိုတပည့်ကိုလည်းကိုပေးလိုက်တယ်ဟုတ်ကဲ့နော်ဆိုတော့သူများတစ်ယောက်လာပြီးတော့လှုပ်တယ်ဆိုရင်ကိုတပည့်ဘက်ကိုပဲတာတယ်ဖိတ်ချင်းဖိတ်တော့ကိုယ့်ရဲ့ထက်ဖိတ်ပဲပေါ့နော်ဟုတ်ကဲ့အဲ့လိုမျိုးပဲဆိုတော့ဒီလိုမျိုးပေါ့ကလေးတွေဦးစားပေးတဲ့အနေနဲ့မှာကျွန်တော်မလုပ်ဘူးနောက်တစ်ခုကကျတော့ဘာဖြစ်လဲဆိုရင်ဒီနေ့ခင်မှာကလေးတွေကတော်တော်များများကအလုပ်လုပ်ချင်စိတ်ကြီးများတဲ့အခါမှာဟိုလေဈေးအများကြီးချော်နေကြတယ်ဟုတ်ကဲ့အဲ့ဒီတော့ကမကောင်းနောက်တစ်ခုကတင်တန်းပေါ့နော်တင်တန်းမှာအလကားတင်ပြလိုက်တာအကြောင်းမဟုတ်ဘူးအခါကြေတချို့ရှိတယ်တခါလေ30ပေါ့တင်းနှင်းတစ်ခုက30 30မှာတခါလေဘယ်ဟာဘယ်ဟာလေး discount နေလောက်လိုက်တဲ့ကမှာ2သိန်းခွဲပဲဖြစ်သွားတယ်ဟုတ်ကဲ့ဒါကြီးအထက်ပဲရှိတယ်နော်ငဘုံတွေကငါတို့2သိန်းခွဲနဲ့ပဲတင်တယ်ဆိုတင်လိုက်တာအကြောင်းပေါ့ဟုတ်ပါအဲ့ဒါအဲ့တော့30လောက်ခန့်နေပြီးတော့2သိန်း7000နဲ့ဆိုတော့ဒါကြီးရည်စရာကြီးရည်စရာဆိုတော့ကိုယ်အနေနဲ့လည်းမဟုတ်ဘူးအပြင်လူပေါ့တခြားကိုယ် industry ကိုယ်ရဲ့ဒီ group တွေကမဟုတ်တဲ့လူတခြားကကြည့်လို့ရှိတယ်နော်ဟုတ်ပါကုတော်လိုပဲပါလဲပါကြီးလဲပဲကျွန်တော်သူဟာလဲဒီလိုပဲလားဖြစ်နေဟုတ်ငါမလဲဘောနော်အဲ့လိုမျိုးကြီးတွေကကြာတော့ရှက်စရာကောင်းပါပဲဟုတ်ကဲ့ဟုတ်ကဲ့ကိုမကူပဲဟိုကိုချစ်တော့ဘုကူရက်တည်နေကြတဲ့သူကိုမိမကိုလုံကျွေးနေကြတဲ့သူချင်းချင်းမှာဟိုလေသူများလို့ကိုလူတာမျိုးတွေကိုလုံကြီးမှာတန်ဖိုးမရှိအောင်လုပ်တာမျိုးတွေတော့မဖြစ်စေဘူးဟုတ်ကဲ့ပါဟုတ်ကဲ့ပါတော့ဒီနေ့မှာဒါ fashion နဲ့ပတ်သက်ပြီးတော့ကိုရဲ့ဘဝအကြောင်းတွေရောဖက်ရှင်လောကရဲ့အကြောင်းတွေရောပြောပြပေးတာလေဒါကျေးဇူးတင်ပါတယ်ပြေနော်အမတိမက်စရာတကယ်အမှတ်သားရပဲနော်ဟုတ်ကဲ့ပါသိရှိခဲ့ရပါတယ်ကောင်းပါတယ်ဗောမိုင်းဆန်ကအကူအကူကဘောတော့အထောက်ပံ့နေဘယ်လောက်ပေးခဲ့တယ်ပြီးတော့အကူအကူကဘောဘယ်လောက်ထိအရေးပါခဲ့တယ်ဟုတ်အရေးပါပါတယ်ကျွန်တော်ဘောမှာမိဘပေါ့နော်ဟုတ်ကဲ့ဒီသွားလို့ရှင်မိုင်းဆန်ပေါ့ဟုတ်ကဲ့ခင်ဆန်ကကျွန်တော်ဒီဘဝရအောင်ဟုတ်ကဲ့ပါဗျာအဲ့တော့ကတော်တော်အရေးကြီးတယ်ပြောရမယ်ဆိုလို့ရှင်လေသူရဲ့ဆောင်ရှောက်မှုအောက်မှာပဲကျွန်တော်နေလာတယ်။နောက်ဆုံးပိတ်ကွာအခုဒီလိုအင်ဂျီယာအခုကျွန်တော်ဝင်လာတာအစသူပဲဆင်ထားတာ။ဟုတ်ကဲ့အခုချိန်မျိုးစိတ်ကူနေတယ်။ဒုတိယမိဘတစ်ဖွဲ့ပေါ့နော်။ဟုတ်ဟုတ်ကဲ့ပါ။ဟုတ်ကဲ့ပါခုပြေ။အဲ့ဒါဆိုတော့နော်အခုလောလောဆယ်ပေါ့နော်တော်တော်လောလောခက်ခက်ဖြစ်နေတဲ့အကြောင်းအရာလေးလေကိုဒီနေ့ကိုပြစီမှာလည်းသိချင်တာလေးရှိနေပါတယ်ဟုတ်ကဲ့ဟုတ်ကဲ့အဟိုအခုတလောပေါ့နော်ယုံတင်ပြသနေတဲ့ဒီဝဝကွယ်အောင်ပွင့်ဆိုတဲ့ရုပ်ရှင်ဇာတ်ကားနဲ့ပတ်သက်ပြီးတော့ပေါ့နော်ဒီ LGBT မိသားစုအတိုင်းဝိုင်းနေရလဲတော်တော်လေးပေါ့ဝေဖန်တဲ့အတန်ဒီနဲ့အတူဟိုပေါ့နော်တော်တော်လေးစွစွညံ့ညံ့ကြားနေရပါတယ်ကိုပြီအဲ့ရာနဲ့ပတ်သက်ပြီးတော့ကိုပြီထင်မြင်ယူဆချက်တွေပြောပြပေးပါအောင်ဟုတ်ကျွန်တော်ကိုပေါ့နော်အဲ့လိုမျိုးလေးကြည့်ပါလားဆိုပြီးတော့ပြောကြတယ်ပေါ့ဟုတ်ကဲ့ပါဆိုတော့ဟိုကျွန်တော်တွားကြည့်ဖြစ်တယ်ခါတိုင်းကတော့လေကျွန်တော်ဆက်မှုစားအောင်အလုပ်ကားတွေကိုလေးတင်ခဲ့ရဆိုတော့မကြည့်ဖြစ်ဘူးအခုကတော့သွားကြည့်ဖြစ်တယ်ဒါလေးက reviewing ရေးပေးပါဆိုတော့เนาะဟုတ်တော့သွားကြည့်တဲ့ခါမှာလေစကြရဲပေါ့ကျွန်တော်မကြိုက်ပါဘူးဘာလို့လဲဆိုတော့လေဇလန်းကသူကတခါရပြဆက်တယ်ဖြစ်တာလေဟုတ်ဟိုဟာတခါဒီဟာတခါဒီဟာတခါနေအဲ့လိုမျိုးတွေပေါ့เนาะဆိုတော့ဒါကြီးအနေနဲ့ကကြတော့တတ်မဲ့ဟိုပြောမဲ့ဒါမင်းချာတွေကိုဇက်အိတ်တဲပြီးတော့လုတ်လိုက်တာပေါ့လေဆိုတော့အာသာကပေါ့ပေါ့ပေါ့ပေပေကပေါ့ကားလို့ခဲ့ပါဆိုတော့အဲ့လိုမျိုးကြီးပထမတစ်ချက်ကမကြိုက်ဒုတိယတစ်ချက်ကကြတော့ဒီမင်းမရှာကားတွေပေါ့အချောက်မှဇက်ရုပ်ဆိုလို့ရှိရင်ဘာလာမယ်မိတ်ကက်စက်ကလာမယ်ဒီဇိုင်နာပါတယ်နက်ဂရောပါတယ်နော်နောက်ဆုံးမှာမော်ဒယ်ပေါ့မော်ဒယ်ဖာမော်ဒယ်ဆရာတွေပေါ်နေတာပါနော်ဆိုတော့ဒီဟာတွေကပဲတန်တရာလည်နေပြီကွာတချို့ကပြောရတယ်အခုကြတော့မှဘာလို့စနေထပြောလဲပေါ့အရင်တော့ကလေးကကျိုင်းလာကြတာလေအများကြီးပဲရှိတယ်ဆိုတော့လေအခုမှဘာလို့ထပြောရလဲဆိုတော့ပေါကားတွေတော်တော်များနေလို့ပြောရတာပေါ့လေနော်ဟုတ်တယ်နော်
ဟိုအခုမှဒီဟာမျိုးကိုရိုက်တယ်ဆိုလို့ရှိရင်တော့လေကိုကခွင့်လို့ပြီးကြည့်ရင်လည်းကြည့်နိုင်မှာပေါ့အခုကတော်တော်များနေပြီလေအခုပြီးတော့ခုပြီးပြုလို့ဆိုပြီးတော့အခုမှထပ်မပြောလို့ရှိရင်လည်းနောက်ဆက်နောက်ဆက်တွေထပ်ရိုက်ကြအောင်ပြီးတော့ပေါ့ဒါကတော့တို့ကတို့ရိုက်တာမလိုက်တာကျွန်တော်တို့လည်းပတ်သက်ပါဘူးဒါကျွန်တော်တို့မချိုက်ဘူးဆိုတာကိုကျွန်တော်တို့ကထုတ်ပေါ်ပြောပေးရှိတယ်လေဟုတ်တယ်ကဲဆိုတော့ဒီလိုမျိုးကြီးပေါ့ဟိုလေကျွန်တော်ဆိုရင်လည်းကွာဟိုသိတယ်မလားဟုတ်လေဘယ်သူမှပြောဒီဇိုင်နာကအဲ့လိုမျိုးကြီး track queen လို့မျိုးကြီးก็ตัวนั้นเนาะถ้าอภิมาไม่ใช่ป่าวถ้าโหตะตะแม่โหฉิดลุนอกตาป่าสมมุติแม้โหเลยตะเกยผิดไหนน่ะดิโหย้ายจ่ายเนาะก้าวนะโหจนเปล่าป่าเลยโหเลยดิแม้มิยาแซยกกูตะยกไม่ส่องอ่ะโหไม่รู้ป่าวถ้าแม้อเซตันชื่อชื่อตะยกส่องไหนเนาะถ้าย้ายเลยสมก้าวซะเนาะจนเราได้จ่ายให้ตะโหอ่ะอย่าตะคาละเล่ถ่ายอีเว้ยตะคาละเล่ถ่ายอีเว้ยตื่นน่ะโหดิโหอะช่องแซยกสมมุติเนี่ยโหรู้เปล่าเนี่ยကားကြည့်တယ်လို့ပြောတယ်လေ။ဟုတ်ကဲ့ပါ။အားနိုင်မှာ track queen ဆိုတာကားကြည့်တယ်။ဟုတ်ကဲ့ပါ။ဟုတ်ကားကြည့်တယ်ရေလိုမျိုးကြီးပဲ။ပြူပြပြတဲ့ရေမိကတ်ကြည့်နေမိမယ်ဝက်ဆိုက်တွေဝက်မယ်ဆိုပြီးနေအဲ့လိုကြီးလုပ်ပြီးတေးဥဆောင်နေတာကြီးอ่ะ။အထိပ္ပယ်မှာမရှိတာနော်။တတ်တတ်ကြီးပြေးထိုးပြီးကြီးอ่ะ။ကြီးတဲ့လူကြီးလေးကြီးကြတာ။ဟုတ်ကဲ့။ဟိုပေါ့အဲ့ဒီဇက်လန်ထဲမှာဆိုရှင်ပေါ့ကျွန်တော်တို့ဆိုနမူနာကြီးလိုက်ရတာမျိုးလေးတွေ့ရတော့ဒီ LGBT တွေကပေါ့နော်ဒီလိုရည်စရာကောင်းတာလားဟိုပေါ့လူတွေရဲ့အမြင်မှာမျက်နှာမှားစေမဲ့အချက်တွေပေါ့နော်ဟိုတော်တော်များများတော့ရှောက်ဒီရုပ်ရှင်မှာဒီဟို LGBT ကိုကိုစားပြုလို့ရိုက်ပြီဆိုဒီလိုရည်စရာနဲ့ဟာသနဲ့တွဲတွဲပြီးရိုက်ထားတော့ပေါ့နော်အဲ့လိုမျိုးပေါ့ဒီရုပ်ရှင်မြင့်တင်မှုလုပ်နေတဲ့ဒီအချိန်ကာလတစ်ခုမှာဒီဇက်ကားကြီးအပေါ်မှာပေါ့တော်တော်များများကစန့်ကျင်တာကိုတွေ့နေရပါဘူးပြည့်ဟုတ်အဲ့လိုပဲပေါ့ဆန့်ကျင်တယ်ဆိုတာကလေမဟုတ်တာတွေသူတို့လုပြတာတွေများလာဟုတ်ကဲ့ပါပြီးသွားတော့အရင်တော့ဆိုလို့ရှိရင်တော့ဒါကကျွန်တော်တို့မှဖွင့်ပြောမယ်ဆိုလို့ရှိရင်ဘယ်ဘယ်တော့ပြောမယ်နော်အခုကျတော့ကျွန်တော်တို့မှ Facebook တွေကရှိနေပြီလေဟုတ်ကဲ့ပါနော်ကိုဟိုင်အကောင့်နဲ့ကိုဘက်ကိုပြောကြတယ်ပေါ့အဲ့ဒါကြောင့်လေဘာလို့အရင်တော့မပြောလဲအခုပြောလဲဆိုတာဒါဟုတ်ကဲ့ဒီကြည့်တယ်ဒီကအချက်ပြောဖြစ်ဟုတ်ကဲ့ပါကျွန်တော်တို့မှမကျင်တတ်တာတွေကိုထုတ်ဖို့ပြောပြဖို့အတွက်ကျွန်တော်တို့မှကိုဘက်အကောင့်နဲ့ကိုဘက်အခွင့်အလမ်းတွေရှိလာပါပေါ့နော်ပြီးသွားတော့တော်တော်များများကလေအခုတည်းက message ပို့နားပို့ရှိကြသေးဘူးဟုတ်လေဒီအချောက်ကြီးပေါ့နော်အချောက်ကြီးကရေးစရာကြီးအလောင်ကန်ကြီးပြီးတော့အချောက်ဆိုရင်နှိမ့်ကြတယ်တိမဟုတ်တယ်နှိမ့်ကြဆိုတော့ရနှိမ့်ကြတယ်ပေါ့လေဆိုအခုလက်ရှိကိုပဲမိုင်ဆန်ကဒီရုပ်ရှင်နဲ့ပတ်သက်လို့ဖြေထားတဲ့အထဲမှာပဲသူအောက်မှာလေ comment တွေရေးကြတာအများကြီးပဲမိမတွေလည်းပါတယ်ယောက်ျားတွေလည်းပါတယ်တချို့က account အတူတွေပါတယ်ကျွန်တော်တို့အကုန်လုံးကြည့်တယ်ဘာလို့လဲဆိုတော့သူတို့ပြောကြတယ်အချောက်ကြီးကများကွာဘာဖြစ်တယ်လို့ငါဖြစ်တယ်လို့ဆိုတာကကျွန်တော်မှပြောပြခွင့်မရှိတော့ဘူးလားဟုတ်တာပါအချက်မလို့ဟုတ်လေပြောရရင်ပဲတိလာပြောရင်ဒီပါမှာပြောရင်ကောင်းပါပြောမယ်ဆိုလို့ရှိရင်အချောင်းနဲ့မိန်းမတွေယောက်ျားတွေမှာသူတို့ကဥပမာခေတ်ဆောင်မှုပြောနေတဲ့အခါမှာသူတို့ရဲ့လုပ်ကြည့်ကြရင်လေသူတို့ရဲ့လူနေမှုဘဝပေါ့နော်ရက်တည်မှုတွေကသူတို့ဘာတွေလုပ်နေကြလဲဆိုတာကိုကိုသူတို့မှာမိန်းမဖြစ်တာနဲ့သူတို့မှာယောက်ျားဖြစ်တာနဲ့ပဲဒီအချောင်းကြီးကသူတို့ထက်နင်းကြပါပြီလားโอเคเนาะตรุอ่ะตรุเนี่ยคลีတွေကိုဘယ်လောက်ပြုစုပြုထောင်ပေးပေးနိုင်ကြလဲတို့ဒီတို့ရဲ့လူနေမှုအတိုင်းဝိုင်းတို့နဲ့နေဆက်ပတ်သက်တဲ့အတိုင်းဝိုင်းကိုတို့ဘယ်လောက်တောင်များကောင်းကျိုးပြုနိုင်ပြီလဲဒီအချက်နဲ့ပဲစဉ်းစားမှာပေါ့ဟုတ်တာပေါ့เนาะလူတယောက်ရဲ့တန်ဖိုးဆိုတာအထောက်ပြတာနဲ့ပဲတန်ဖိုးမရှိတော့ဘူးလားเนาะအဲ့လိုမျိုးတွေပေါ့အဲ့လိုမျိုးရက်ွက်တွေထဲမှာလူတွေမှာအဲ့လိုမျိုးနေကြတဲ့အတွေးခေါ်ကြီးတွေရှိနေတဲ့ဟာကိုမှဒီလိုမျိုးရုပ်ရှင်တွေကထပ်ပြီးပြကြတယ်ဆိုလို့ရှိရင်ဒီမင်းချာတွေကပို့ပြီးတော့မနေကြဘူးเนาะဟုတ်တယ်နော်ဆိုတော့ကျွန်တော်ပြောတာရှင်းရှင်းလေးပါနောက်ဆုံးမိမဒီမင်းချာတရားနော်နောက်ဆုံးမိမမကောင်းတာလုပ်စားတဲ့မင်းမချာတရားပဲတူတယ်သူတို့ရဲ့ဝင်ဝင်ချင်းမဲ့ရှင်းချင်တာဟုတ်ကဲ့ပါနော်သူတို့ရဲ့မိဘကိုတိတက်မှုနော်ပေါင်းမင်းကိုတိတက်မှုသူတို့ထက်ပါနေတာဟုတ်တယ်ဒီယောက်ျားမိမတွေကလေမင်းကိုမိဘကိုမပေးနိုင်ကြဘူးနော်ဟုတ်ကဲ့ပါဟုတ်လားဟုတ်ကဲ့ပါဒီမင်းချာတွေအကုန်လုံးကထမင်မဲ့ဝဲပစိုးပဲဝဲအကုန်လုံးကနတ်ပဲကတ်ကာရှောက်သိစိပြပဲရောင်းကြကိုမိမကိုလှုပ်ကျွေးနေတဲ့သူကြီးပဲဟုတ်ကဲ့ပါเนาะအဲ့ဒီဟာနဲ့ဒီမင်းချာဘဝကတော်တော်ကိုတန်ဖိုးရှိနေပါပြီအဲ့တော့ဒီလိုမျိုးပြည့်ရဲ့ပြူတာတွေရှောင်ပြောင်းတာတွေရှုံချတာတွေအဲ့ဒါတွေကိုကျွန်တော်ကတော့မကြိုက်ဘူးဟုတ်ကဲ့เนาะချစ်လည်းမဖြစ်သင့်တော့ဘူးဟုတ်ကဲ့ပါဟိုပေါ့နော်ဟို TV မှာဆိုလို့ရှိရင်ပေါ့ဒါတွေလူတွေအများကြီးကြည့်နေတယ်ဖြောဖြေးရေးဆိုတာတကယ်ကိုအရေးပါပေါ့ပေါ့တကယ်ပါပါပေါ့နော်အဲ့ဒီအချိန်မှာပဲခုနကပြောသလိုမျိုးပေါ့ဟိုလူတွေကိုအထင်နဲ့အမြင်နဲ့မှားစေတဲ့အရာတွေပေါ့ဒီ LGBT ဆိုလို့ပြောလိုက်ပြီးဆိုတာနဲ့အလုံးနက်တွေကကြတာတို့အဲ့လိုမျိုးပေါ့ဟိုခုနကရည်စရာတွေလုပ်တယ်ဆိုတော့လူတွေအလုံးလည်းဒီလိုပဲမြင်လိုက်ကြတော့တယ်ပေါ့ဒီအမြင်တွေကိုပြောင်းလဲဖို့ကတော့ပေါ့နော်ဒီမှာတာဝန်ကတော့တကယ်ရုပ်ရှင်မှာတော့တကယ်တာဝန်ရှိပါတယ်နော်ကိုကြီးနော်ဟုတ်တယ်အခုကဘယ်လိုလဲဆိုတော့ဒီမင်းမချာဆိုတာနဲ့ तू ကထူးဆန်းနေတယ် तू တ
ตัวอย่างผิดนี่แหละคําว่าตรุอ่ะโหดิจิตตกรรมเนี่ยเปลี่ยนมาแล้วเปลี่ยวแม้สุดแล้วเปลี่ยวแม้ปะเนาะอะไรนี่ผิดนี่ล่ะป่ะตะเกเรอโหดิเจ้าจ้าไม่มาเลยมาเลยทีนี้ไม่ก้าวหน้าผิดนี่แหละอะหยาชีเว้ยโอเคโอเคเนาะดิแม้งจาโลกมาเลยผิดน่ะมะหุบ่ตะชู่สุรุษิเปล่าเลยตะชู่แม้งจาเลยเลยสิบาเลยถ้าเราโกบักกะนี่สินเจียมั้ยผิดอ่ะมะหุบ่มาป่ะญาบัดติมาสุรุษิตีได้น่ะ ลูกเนี่ยเอ๊ะๆกันบ่ตะไว้ดีลูกโอเคๆเนาะกีฬามาตะชอกติมาสู้ไม่ก้าวหน้าลงอ่ะไม่รู้ว่าเอ้าลูกซ้ําเนี่ยหาดีอ่ะยายอยู่โอเคอ่ะกะที่ชอกติเลยบ่มีหน้าดีมาหน้าอยู่เลยเจ้าจ้าดีมาหน้าอยู่ครับป่ะเนาะสรุปเดี๋ยวมาไปจนบ่ไปสู้ล้างเงินหมดทุกคนเนี่ยพี่รอทุกทีอ่ะทุกคนอ่ะดิอาจารย์สู้เลย AI DS เนาะจนตะทิชะเปลืองลงได้บาลูแล้วสรุปที่อฉอกก็โยคะโพเตซาโรAIDSอฉอกที่อกุเบสิไอ้ไมค์ซ่านเอามาแล้วมะนี่ดีกองเนี่ยติดน่ะเปล่ามาได้ก็จนเปล่าไม่เลยไม่รู้ชาตาเตซาเลยสรุปสิบามาอกุโหเลยเนาะอกุคลีนจุซุซอกๆอยู่ได้สิโอเคไอ้ห่านี่ผิดเนี่ยคลีมวยกระเดะอ่ะดาอฉอกที่อ่ะคลีมวยได้มาหมดอ่ะถูกต้องเนาะเนาะมิ้นมาเนี่ยอยากจะเนี่ยปะทะไปมามวยทาไปมาดีคลีนี่มาไอ้โยคะโพไปป่ะโอเคครับ อะไรมาตรุ่ยอ่ะพี่อ่ะอฉอกเนี่ยยောက်ရှိတယ်မိမဟုတ်အฉอกကြီးတွေရှိသလားပြီးတော့အခုဒီလိုပြောမလဲဝေးပါပြီပေါ့เนาะโอเคပါအဲ့စေးဥမာသွားကြည့်အฉอกဘယ်နှယောက်ရှိလဲโอเคပါเนาะโอเคပါအฉอกဘယ်နှယောက်ရှိလဲလို့ကြည့်ကြည့်အဲ့ဒါဆို AIDS တယ်ဆောင်နေလို့ဂျောကပူတယ်ဆောင်နေတင်ချောက်ကြီးလည်းမြုပ်ထုတ်လဲဆိုလို့ရှိရင်အချောက်ထဲမှာဘယ်နှယောက်ရှိတယ်လဲโอเคပါเนาะအဲ့ဆိုဘာဒီ ဘဝရောက်နေကြတယ်ဒါပေမဲ့တကယ်တည်းနင်းကြလားဆိုရင်အပြင်မှာတန်းလူရှင်ကြည့်ကြည့်ဘယ်သူတွေကနင်းကြလဲဆိုတော့ဟုတ်ကဲ့ပါဘယ်အဲ့တော့နောက်တစ်တည်ကျန်တာလေးတခုရှိပါရဲ့ဗျာအဲ့တော့အခုလောကမှာပေါ့နော်ဘသူ့မှာဒုက္ခမှာပေးပဲနဲ့ကိုယ်ပိုင်ခံစားချက်ရရက်တည်နေတဲ့ဒါ ဒီမှာလည်းယူဆိုင်ကြမလို့ဘယ်သူမှမလည်းသူတို့ယူဆိုင်ကြမလို့ဟုတ်ကဲ့ဒါမှလည်းဒီတိုင်းမှာပဲအဲ့လိုဖြစ်နေတာဟိုအရင်ကလေးကဒါမျိုးတွေလေးကြောက်ကြောက်ဟိုအရင်ကလေးကရက်ကွက်ပွဲတွေမှာဆိုတဲ့တည်ရမှာဟုတ်ကဲ့မင်းချာဆဲရုပ်တယ်ဆိုရင်ဝယ်ဟိုလူရှင်တော်တွေကလေသူတို့ပေါင်းထားတဲ့ခေါင်းပေါင်းကိုဒီလိုခေါင်းမင်းချုပ်ပြီးတော့ဒါအချက်မှတ်ပုံတွေတော့ပြတယ်လို့ပြောတော့ဒါကြီ
Now the cool in there. But do my dog come a baby who's LGBT is right. Hey, LGBT, my do my dog come a baby. Okay, cool, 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 ကောင်းတာလုပ်တဲ့လူနဲ့ကောင်းတာလုပ်တဲ့လူဘယ်သူမှတို့ခမပြေးတဲ့လူနဲ့တို့ခပြေးတဲ့လူဆိုပြီးတော့ကိုယ်ပြသွားတာပေါ့လေဟုတ်ကဲ့ပါကိုကျွန်တော်အတိအလို့သမီးအောင်ဒါလော့စပီကာကဏ္ဍမှာမချွေးမချံပြောပေးခဲ့တာအခုလေးကျေးဇူးတင်ပါခင်ဗျာဟုတ်ကဲ့ပါကျွန်တော်အခုပြောတာကတော့ကျွန်တော်တိတိလောက်ပြောတာပါမားတာလည်းရှိလိမ့်မယ်မှန်တာလည်းရှိလိမ့်မယ်ပေါ့လေအကယ်၍ကျွန်တော်မားတယ်ဆိုလည
လို့ရှင် designer နဲ့ဒီ fashion industry အကြောင်းတွေရောဒီ LGBT မှာရှိနေဖြစ်ပျက်မှုလေးတွေကိုလည်းဟိုပြောပြပြီးတော့အများကြီးပဲเนาะပြည့်စုံစုံစုံနေနေမယ်ဟုတ်ကဲ့ပါကျွန်တော်တို့ opportunity ရဲ့ loss speaker season ကို true wedding တက်มาတယ်ဟုတ်ကဲ့ပါအဲ့တော့ဒီနေ့မှာရောကျွန်တော်တို့loss speaker ကဏ္ဍမှာဟိုဒုတိယပိုင်းမှာမေးချင်တာမေးခဲ့ပြီးဆိုတော့ကျေးဇူးတင်ရမယ်သူရှိနေသေးတယ်เนาะရှိရเนาะဟုတ်ကဲ့ပါအဲ့ဆိုရှင်ကိုရီးယားဒီဝစ်စုံလေးတွေစီစဉ်ပေးတဲ့နော်ဒီဇိုင်နာဆွမ်းဟင်းအင်ပါရာကိုလည်းကိုရော fashion အင်ပါရာကိုလည်းထူပဲကျေးဇူးတင်ပါတယ်နော်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ခင်ဗျပရိသတ်များခင်ဗျဒါတော့ Lostica Ganda ကနေပြီးတော့ပရိသတ်တွေသိလို့သမားတွေကိုဒါဟိုကျွန်တော်တို့ fashion designer
designer piece ဆိုအောင် ਨੇ ပြည့်စုံပြီးရောမြင်မြန်ခဲ့တာဖြစ်ပါခင်ဗျာ နောက်တစ်ရောက်ရှိလာမယ့်အပတ်စဉ်တိုင်းမှာလည်း ဘယ်လိုမျိုးအကြောင်းအရာတွေကိုတင်ဆက်သွားမလဲဆိုတော့စောင့်မျှော်နေတဲ့ဒီနေ့ကတော့လောက်နေပါခင်ဗျာ ဒီနေ့အတွက်ကတော့ bye for now